nai suwa ra bo no tabou che a kong long mitta ya khan pi lo ho ho taniya ji ya ni lai pi lo ta ဟိုမေတ္တာခင်ရခံပြီးတော့ပဲအကူညီတောင်းရတာပေါ့နော်။နောက်ဟိုသူ့ရဲ့ပြိသက်အတွက်ဒါနောက်ဆုံးအမှတ်တရဖြစ်မဲ့ဟာမျိုးဖြစ်နေတော့လေ။ဒါမှမဟုတ်အကွေတခွေဖြစ်မြအောင်နောက်တချို့တချင်းနေဆိုလို့ရှိရင်လေကိုတိုင်ရတချင်းနေဆိုသူကအကျန်းကိုတိုင်ရအတွက် guideline ဆိုထားတဲ့အခါအဲ့ဒါတွေကိုပဲဟိုအကုန်ရအောင်ကိုညီလေးတို့ကိုဝေထွန်းတို့ပေါ့နော်။ဟိုစသဟိုအကုန်လုံးက mixing လေးလုပ်ပေးကြ။ဒီပေါ့အားလုံးကူညီရတာပဲချက်ချင်းအပြင်ပေါ့ချက်ချင်းအပြင်ပေါ့ဟုတ်သူစီနေမယ်လို့ပဲအဲဒါတစ်ချင်းပိုင်းပေါ့နော်အခု VCD ပိုင်းကြပြန်တော့လဲအကုန်လုံးအဝိုင်းပြီးတော့ပဲချက်ချင်းအပြင်ပဲပေါ့ကိုရဟောဒီကူကတော့တကယ်ကိုငှက်ပြိသက်တက်တော့တကယ်အမှတ်ရပြိသက်ဟုတ်ကဲ့ရှင်နောက်လဲကိုလေးတန်နဲ့အသက်ထွက်လာဖို့လည်းမရှိတော့ဘူးလေဒါပေါ့ဒါပေါ့အဲရရနေလိုက်သွားပြီလိုက်သွားရတာပေါ့ကိုလို့မပါတော့ဘယ်လိုလုပ်မလဲတမီးရောตมี้อ่ะยังจอกอะยังจอกตัดอ่ะกูเมโมอ่ะแลย้ายสรแล้ว तू ไม่ย้ายปฐมก็ไม่ย้ายฉิมปอนเนาะนอกจากแกหัวไม่ผิดแล้วไม่เลิกกูโหลยีนสรแล้วไอ้หลูแล้วไม่หอบกูอะแกแกหอบพี่ตัวสิตัวจ้ะแล้วก็ไล่เออแล้วก็ไล่ไอ้มาดู तू เนี่ยเค็นเนี่ยดูริบาขอตัวอ่ะปอนเนาะ why won't chop more กูหลอกกันแล้วยาออกอดเรดเนี่ยชอบค้านมาดิยาออกแท้ต้อจี้เมเม่ได้มาปอนเนาะคลีโอเยยอมเยยซัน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 แล้วมันก็เลยใส่ติ่งขึ้นไล่ตาပြောมันก็ตะมี้เอ๋มงูบาเนี่ยช่อๆเอ๊ะแล้วซุใส่ขึ้นล่ะแกไม่ลุกขึ้นแล้วไม่ลุกเนี่ยเหรอตะมี้เอ๋ไอ้หลุแล้วไม่หอบกูย่าอ๋อแล้วอะล่ะลิ तू อัจจ์ तू ใส่ตามาลุกขึ้นน่ะไม่ลุกขึ้นน่ะเนี่ยต้วยนี่ล่ะเอ๊ะหลุขึ้นมาตะชิ้นก็ไม่สู้อูล่ะตะชิ้นนี่มาจ้ะตะชิ้นจ้ะတော့แล้ว तू อ่ะยังหน้าถองเนี่ยวาทนาไปแล้วตะชิ้นนี่สู้กูไม่ตีไล่ปู तू อกုံย่าနေดิอ๋อไอ้หลุမျိုးเอ๊ะนิมเพนน่ะจ้าแล้วဆိုလို့ရှင်แล้วตัวดีไทม์แม้ตูจ้าได้ปอนเนาะแต่แม้ตูตะชินเนี่ยอากงอลุยอ่ะอะตะมี้บาลุชินน่ะแล้วบาญาแล้วมีเห็นเลยตัวตะชินน่อสู่ชินดิเอแม้เซมอมาสู่ยามาอูตูจับดิครับเอ้าเฮ้เอ้าบลูลุจามาเลยบ่ตะมี้ซะอ่ะจ้าแล้วแล้วตูอ่ะอะขวยแม้ทุ่มมาบ่เด้เซมอมาตะชินไม่สู่กูเลยเด้เอามาเว้ยเซมอมาเอามาเว้ยสู่มั้ยตะมี้มาสร้างจีอ่ะบ่รู้เพล่ะจောက်ตัดตาเนี่ยตูลุชินน่ะเนี่ยตูย้อเนี่ยอ่ะเนาะငယ်လေးငယ်လေးပဲဟုတ်မှာပါဟုတ်ကြည်လာရင်တော့ဘယ်လိုဖြစ်မလဲကြည်လာရင်တော့သူပုံစံတကျတော့ဖြစ်လာမှာလေအခုတော့စင်ပေါ်မှာပဲဆိုခြင်းနဲ့စင်ပေါ်မှာမဆိုခြင်းဘူးစင်ပေါ်မဆိုအောက်မှာပဲဆိုမယ်ကိုထုံးမယ်ဆိုတော့ဒါဒီလိုပဲထင်ပါတယ်ဆိုတော့အားလုံးစင်ပေါ်လက်ချင်တယ်လို့မရှိပါဘူးမေးကြည့်ပါဦးအရင်တော့အောက်မှာပဲဆိုမယ်ပြောမှာပေါ့ကြောက်မှာသူတို့အဲ့ကိုလေးမဆုံးခင်ပေါ့နော်အဲ့တချင်းဆိုပြိုင်ပွဲတွေအရင်ရှိရဲ့တော့ပြိုင်မာနာဆိုတော့လုံပေးတော့ตุ๊กเนาะก็เลยไลฟ์ไลฟ์ดาเราไม่ได้ไลฟ์อ่ะแต่ไอ้เจ้าจ้ํามานี่ทะชินเนี่ยตะบုတ်หลอกปอนเนาะยีไปบาเลยสรุปเจ้าเรา request หลุดตาอะล่ะแล้วตุ๊กมาเฉยอันตรายไม่อ่ะโกลีเจ้าแล้วตีได้ไอ้แม่นี่ตัวทะชินตะบုတ်สู้เซ็งมียีได้อาคาจ้ะแล้วไอ้มาทุกข์อ่ะยะปอนแต่แม้ตุ๊กตะมี้อัตวัจจ้ะสรุปตุ๊กไม่อยากอ่ะยีไปดิกูเนี่ยไอ้ทะชินตะบုတ်ตัวตุ๊กยีผิดตัวตีไอ้เจ้าจ้ํามานี่ปอนเนาะ let season 0บาไอ้หลุมนี้ဘုတ်တော့ရေးပြသွားသေးတယ်။ခွေရဝင်မိုးဥဆောင်ပြီးအစီအစဉ်ရတာနော်။ခွေကတော့ဖြစ်နိုင်ကြီးပထမရှိမရှိလဲကျွန်တော်အဲ့လိုလိုက်ပြီးတော့နည်းနည်းမေးကြည့်ပြီးတော့စုံစမ်းတော့နည်းနည်းဟိုမှာနည်းနည်းဒီမှာနည်းနည်းကြံတာပေါ့။ဟုတ်ပါဘူး။နော်အဲ့တော့ဟိုပြောရရင်တော့ 3U လဲအဆုံပဲ။ဟုတ်ပါဘူး။ခုနကရေးတဲ့လူလဲအဆုံပဲတီးတဲ့လူတွေလဲတော်တော်အဆုံပဲပေါ့။တောက်တော့ခွေပါပဲကိုလေ။တည်ရမှာ။အဲ့တော့တချို့ဟာဆိုရင်အခွေဆိုရင်တာရဆူထားတာဆိုသူကအကျန်းဆိုသွားပြီပြီးကနေကြတော့ဆဲတော်ဆဲလို့ခဲ့သေးဆဲတော်လေအဲ့ပါတော့အဲ့တော့ဘာပြောပြောဟိုဒီခွေလေးမှာသူကသူအားနေချက်ရှင်ချက်တွေရှိပြီမှလည်းဒီသူပြိတ္တတွေအတွက်ခေါ်လို့ပြီးတော့ဒီကျွန်တော်တို့အားလုံးအတွက်ပေါ့နော်ခွေလေးရဲ့အမှတ်တရအဖြစ်ကတော့ဒါပဲနောက်ဆုံးကြံခဲ့တာဒါမျိုးလေးပေါ့နော်အဲ့ဒီသူကစတူဒီယိုဆုံးမပေါ့သူကဒီသူကအလွှာဆုံးလူဆုံးညာအပြင်မှာသူကပတ်သက်တဲ့လူတွေဟိုတည်တည်လေးနဲ့ဆိုဆရာကြီးရေဆုံးဘုံလုံးသူနဲ့အကုန်ချုံးအကျွမ်းတော်ဝင်ရှိတာပေါ့နော်အငယ်ခဏဆုံးနဲ့သူတော်ရောက်သွားတယ်အင်းနဲ့အငယ်ဆုံးနဲ့အကြီးဆုံးကိုပေါင်းတာအကုန်လုံးကိုပေါင်းတာသူကအဲ့လိုဥပ္ပစ္စေကတော့သူပင်နိုင်ပဲနော်သူကဒုတိယအိမ်ဒုတိယအိမ်သူရဲ့ဒုတိယအိမ်ပထမအိမ်ပြောလို့ရအောင်အဲ့ရနေအဲ့ရနေဆိုအိမ်မပြောင်းလို့ဟုတ်တာကွန်မြင်မိုးတို့นี่เดี๋ยวตลอดๆมองมาเนาะสตูดิโอป้องสงวนนี่ไล่ไปแล้วชาอ่ะซะคุณน่ะซะเนี่ยซะตัวอ่ะสตูดิโอป้องสงตัวอ่ะตัวอ่ะ
ဟုတ်တယ်အစုံအစုံသူကလူစုံနဲ့ပေါင်းတယ်ပေါင်းတယ်ဒါသူဝိစကတော့များမှာပေါ့နော်သူနေတာတော့ဝိစဟုတ်တယ် OS ဆာတော့သူ့ရဲ့အချိန်အများဆုံးနေပြတယ်လူပြောဘွားတဲ့ကလည်း OS ဆာနေခဲ့တာအင်းရဲ့ OS ရဲ့ပဲတဲ့အေးရောစေဘာပြမအိမ်ဘာဒုတိယအိမ်ဘူးစစ်ကသူ့ရဲ့ပြမအိမ်ဟောအဲ့လိုပြောလို့မရဘူးခဲ့တဲ့ကြရည်အိမ်ဆိုတာနဲ့ပတ်သက်ပြီးတော့အယူအဆကသူနဲ့ကြမှာကျွန်တော်ဆိုပြောင်းသွားတယ်ပထမကျွန်တော်တို့ကတော့ကိုယ်ဝင်ကိုရပဲအေးဆေးဆေးနေမှာပေါ့နော်ဘယ်တခြားနေရာပြသေးဘူး तू ကမဟုတ်ဘူးအေးသူ့အိမ်ကို तू ခင်တွေ့တာ तू ရှိရမှာဒါပေမဲ့ तू တကယ်တကယ်အဲ့ဒါလည်းခင်တွေ့တော့ तू ပိတာလူပညာပဲ तू အဲ့ဒါလုံနေရတဲ့နေရာမှာ तू ကဘယ်နေရာမှာဖြစ်ဖြစ် तू ကပြောတယ်နေတယ်အဲ့နေရာမှာအိမ်ပြန်မယ်လို့ပါလို့အဲ့ချိန်မှာ तू အတိမရှိတော့ဘူးအချိန်မှာအဲ့အိမ်ကသူ့အိမ်ပဲအဲ့အဲ့ဒါသူ့အိမ်ပဲ studio ကသူ့အိမ်ပဲအဲ့အဲ့မှာပဲ तू အလုံးရှိသလောက်အလုံးပျော်သလောက်တလားနေလဲနေမယ်နှစ်လားနေလဲနေမယ်တပတ်ကြာရင်ကြာမှာပေါ့နော်အားလုံးကဟိုသူ့ကိုလည်းဟိုတမျိုးတစ်ပုံတော့ဟိုချစ်ကြတာဘာပြောပြောဝိုင်းပြီးတော့ဟိုပန်ကိုးစရာရှိလဲအခုခွေဆိုလဲအကုန်လုံးပေါ့နော်ပန်ကိုးကြတယ်သူတို့တကယ်ဟိုလူလူချင်းချင်းနဲ့လုပ်ပြကြတယ်ဟုတ်ပါတယ်အဲ့တော့ဟို तू ကိုယ်တိုင်ကအဲ့လိုမျိုးတကယ် तू ချစ်မြန်လို့တဲ့နေရာလေးတွေဆိုတော့ဟိုခုနကလိုကိုရစ်တို့ဘာလို့ကဆိုရင်ကိုတော်ဒီတို့ဘာလို့ဆိုလဲသူတို့ကိုယ်တိုင်အိမ်သားတယောက်ဆုံးချုံးဆိုလို့သူတို့လည်းခံတာဟုတ်တယ်အဲကျွန်တော်တို့အဲ့လိုအများစုမှာလေဟိုသူနဲ့ပတ်သက်ရင်ဟိုတငယ်ချင်းလောက်ဆုံးချုံးသွားတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ဟိုကို့မိသားစုတယောက်ဆုံးချုံးဆိုလို့တကယ်မိသားစုမဟုတ်တဲ့လူတွေလည်းဒီဂီတာလောကလည်းအားလုံးအဲ့လိုမျိုးပဲဟုတ်ပါတယ်ဂီတာအတိုင်းဝန်းအားလုံးကလည်းသူငယ်ကိုသူတို့ရဲ့ကိုပိုင်မိသားစုဝင်တယောက်ဆုံးချုံးသွားလို့ခံစားနေရတာပါကျားကျောင်းတော့ဒီခုကိုငယ်ခွေရမှာပါသင်ရည်ပြတာလေအလင်းဆိုင်ရဲ့သင်ရိုက်ချင်တာကတော့ခြေတွေစုံနေညာလားမသိဘူးအဲတော့အဆဆာရဲ့တော့နောက်လင်းဆိုင်သင်ရည်ဖြစ်တယ်ပေါ့အဲတော့လေသင်ရည်တဲ့လူကကိုယ်ရဲ့ဖြူအဲတော့ကိုယ်ရဲ့ဖြူလဲစုံသွားပြီကိုငယ်ကြီးရှေ့ရဲ့စုံသွားအဲကိုငှက်ကလည်းမရှိကြဘူးဆိုတော့သူတို့နှစ်ယောက်ကလည်းအမှတ်တရရဲ့ဖြစ်တယ်ပေါ့ပြီးတော့နှစ်ယောက်စလုံးကလည်းကိုချစ်ခင်လေးစားတဲ့တေးဆရာနဲ့အဆိုတော့ဖြစ်နေတော့ကျွန်တော်အဲ့အလေးကြီးတော့အဲ့ဒီမှာဟိုတီးတွေရောတီးဆိုရောတော်တော်များလေအဲ့ဒါလေးထည့်ပြီးတော့စိတ်ကိုချက်တမ်းမှုလို့ရတယ်အလားတော့စိုးစိုးကစဉ်းစားလိုက်တော့ဒီချင်းလေးရိုက်မယ်ဆိုတော့ကိုငယ်နဲ့ပတ်သက်တဲ့ချစ်ခင်တဲ့လူတွေလည်းအားလုံးပေါင်းသူတို့နှစ်ယောက်စလုံး FU ရောကိုငယ်ရောချစ်ခင်လေးစားတဲ့လူတွေအားလုံးကသူတို့ tree group ပေါ့ဂုံပြူတဲ့အထိတ်မှန်လေးဖြစ်အောင်ဆိုအားလုံးကဲဝိုင်းကြအောင်ဝင်းကြအောင်ပေါ့ဆိုတော့ဟိုရောဇာနီယာတချင်းဟိုသူ့တချင်းစားသားလေးကိုနည်းနည်းထိခိုက်နိုင်အောင်လို့ပေါ့လေလည်းပဲဇန်လေးရနေပြီးတော့အပြင်ကသူရဲ့အချစ်ဇန်လန်းလေးပေါ့အဲ့ဒါနဲ့အတာဖူးစုံကိုခေါ်ပြီးတော့အဇာနီနဲ့ဒီလိုလက်ရှင်လေးနည်းနည်းပြပြရည်သူတငယ်ချင်းတွေရှိရလက်ဖိတ်ဇန်လေးကိုပြန်ဝင်ပြီးတော့ဒီဇာနီအလွမ်းဆွေးလေးနဲ့ပဲပေါ့တနေ့တလောက်ပုံစံလေးကြာနာအောင်လို့လုပ်လိုက်ရတာပေါ့အဲ့ဒီဟာလေးစဉ်းစားမိတော့မော်နီစတာလက်ဖိတ်ဇန်လေးမှာရွေးလိုက်ပြီးတော့ရိုက်လိုက်တာပါကျန်တာကတော့ဘာလဲလူတွေကဘူလေးဘူးတို့စဝါတို့ကေဒီတို့ကိုရွှေရွှေတို့ကိုမြင့်မိုးတို့ဟိုဘီယူတို့ကေအာလောင်းတို့ကိုအောင်တို့ကေနောင်းတို့သူရင်းဆိုးတို့သူကအဲ့မှာသူကဟိုအဲမင်းလေးကိုတိတ်တိရဆိုအဲ့ဟာတွေကသူကသူစာသားထဲမှာသူကအာဇာနီကသူ့ကောင်မလေးကိုတတိရတယ်ကျွန်တော်တို့ဒီအဲ့ဟာလေးကိုအတတိရတဲ့ဟာလေးကိုကျွန်တော်တို့ဖွဲ့ရတယ်ကိုငှက်ကိုတတိရတယ်ဆိုတဲ့ပုံစံမျိုးလေးနဲ့ကျွန်တော်ထပ်ပြီးတော့ကျွန်တော်အဲ့လိုသူအဲ့အရာလေးနဲ့တင်တာကိုရကိုခွေလဲရိုက်တာနဲ့နော်ကိုခွေရပဲခွေရတာဒီဟာကျတော့ဘလို့ကိုငဲ့နဲ့ဘလို့ relation နဲ့ရှိလို့ရိုက်ဖြစ်တာအဲကိုငဲ့ဆိုတာကျွန်တော်တို့ဒီလောကမှာဟိုယူတီလေးစားတဲ့လူတွေထဲမှာသူ့ရဲ့ဘော creation power တော့ကြီးတယ်ကျွန်တော်တို့ထဲကကျွန်တော်တေးရေးဆရာကြီးစီမှာဟောကျွန်တော်စီမှာဟောကျွန်တော်ចောင်းတော့ကျွန်တော်ငယ်ချင်းတွေပုံမှာသူ့ဩဇာရမ်းကြည့်ပါအဲသူ့ဘသူ့အတွက်လုပ်ပေးရမယ်ဆိုရင်အကုန်လုံးကကျေးဇူးတချင်အားဖြင့်ဆက်ဆက်ရအောင်။ဒါမြစ်တာနဲ့ပဲကုန်လုပ်ပေးကြတာပါ။အားလုံးမြစ်တာနဲ့ပါပဲ။ဒီကူရောအားလုံးမြစ်တာ။ကိုထွေးနေတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့ရင်းနေတဲ့လူတွေခွန်နေကြကိုငှက်လိုပဲခေါ်တော့ကိုငှက်ကိုငှက်ကြီးပဲခေါ်တော့အခုပြောကြရပါလေ။ဘလို့ပဲပြောပြောကျွန်တော်ကိုငှက်ကြီးပဲခေါ်ရမှာပါ။အဲ့တော့ကိုထွေးနေကိုကျွန်တော်သုံးနေကြတိုင်းကိုငှက်ကြီးပဲပြောကြအောင်နော်။အဲ့ဒါကောင်းပါလေသူလည်းရှင်းတတ်ပါပါလေရှင်းတတ်ပါပါကိုထွေတင်ရဲ့နောက်ဆုံးအပန်းလေးကြောင်းပြောကြည့်ကြအောင်โอเคဒီနေ့ကိုငယ်ကြီးဆုံးတာ9နှစ်ပြည့်ဖြစ်သွားပြီဩဂုတ်လ14ရက်
都送俾咗七千阿片做嘅，對嘅，南宋二萬零，The Last 二萬零出嘅，到到佢阿姨佢嚟做 MTV 佢嚟出咩，卡拉 OK 嚟出咩，阿姨 MTV 卡拉 OK 嚟一睇就嚟，就嚟呢，我公嘅人你識呀，公嘅人咪隨幫啲你哦，十家萬你配嚟得喎，然後你佢嘛？八来的千里的呀，是啊，三看里，老宋的亲，老宋的亲，对，公爷个变熟他嘞，变熟他比了，爷的，我没话爷，然后是啊，三看里个嘞，六月十五呢，我过的没我，六月他，过的没啊嘞，公爷今年嘞，没水的，一波一百的是了，都涨了嘞。不要忘了吧，不要忘了。这个地的青年这个地青年是啊的都你来看啥这个苦我估啥比来路比较路样然后地青年是啊对吧地的青年都不会打了过我的那把那年路上是你真假的不？对，哎，路边人录音的，过我在那把那录音的，你真假的？他亲戚啥的，以前的嘛，他看啥子？都有细节。他亲戚啥包？我说月钱来家的，就是呀，我票没带的，那么无数人都对家的。哎，哎，路开开的，然后骗人的呗，过过拥挤呀不咯？过看啥呀？过拥挤了，过一家不熟不咯？他来，他亲戚啥来？我说月来家了，哎，月来家的看嘛。哦，悄悄摸摸的，撇的卡贴，哦，开开开开，勇敢啊，报名的。啊，我们那的是啊，电话片的，但我们讲不了，有些也低，不做了，哎，去那了，都平平板板撇了的。哎，看我三看那个人嘞，中介的，对啊，中介下来对，第一次请我拿上来的，啥比较第一次请我哩，哦，对啊，自动车 series 不，甚至的外观也自动车 series 不。亲戚那边都没便宜啊，没干呀，说哎，是一些嘛扒啦，哎，的钱啊，哎，哦，哎，的钱我加个了，我说啊，哦，那龙家军干的钱是啥？就说七十几大的，对呀，看啥家军住的？那龙家军银行那年住了，都不如看啥比爷的说了，不如啊，最穷的那爷，不如谁穷的那爷的说了，过钱啥来的？但人家接下来的钱我有的说了，都来的钱是啥？不还说了？古今三奶奶，你看啥结果？都过来来中开的，对开的，比如 depression， 那底下 depression 就破呗 ，depression 也破呗。然后你中开的，那叫你的钱哦，都越比少的那个啊，哎路哪来的？不咯？过来来收呗，说哎路钱没有，我越密码来的，喏，那都把叫越来说，我哪来奶奶？说。的钱是啊，是估计嘛，第六最重的时间着，第六的钱没有一包，因为嘛，没一笔差没一笔账，都不是说时间没了天呢，我一路天呢，第的钱呢不代表三看那个没几，我那家里啊，细细薄薄地钱了，不如叫第的钱那个一笔账嘞，不如钱的没有，不如谁钱的没有嘛，一笔账嘞说都表表的，都哎呀个 1975， 都啊你说地价呢，不然我September 十多月了嘛，十多月嘛一啊的。都哎一千嘛，侬话都话，哦，张皮子，谁张皮子？曼联谁得个嘛？谁张皮子？都话好少钱，不咯？六年一千，么哎，对么价钱一千里的话嘞，都话都苗子米那点也，没么事十平里啊，可看了呀，可看了呀。然后他钱拿出来的，你平常吧 ，OK， 都伢真真的哎说，哎六七点一千，都话谁敢泼我嘞？我不啥不收，都谁家人家哎六一千不咯？哎这嘛都那哦那点呢？因侬家比如德米勒掉没嘞，难看软肋是吧？万一德米勒嘞，勒上啊也德米勒嘛，都阿怕的是橡皮剥他嘞呀，都如没技能，我天哪！哎路脏点的呀，然后谁好啥件事呢？哎路不坏呢？哎德米勒变要拉的钱，对吧？打米打怕都要收那钱嘛，你的钱我都一笔得的，把别路一笔得来说，哎钱嘛，都得钱的呀。古那路什么边部这边啊来苦看啊，不上来么西伯咯，我得钱拿出来阿美路啊来么西，这老个谁生意谁接话不，哦，我家里的钱不，谁人家我家里都谁他妈哦，包括路泥巴看啥的钱，哎六钱没嘛，都也哦，表叔那个泥巴房子，哎把一样包的，哦，
ตมาร์ดีโลโจจานี่แหละแล้วมันเลอายุคันวุฒินี่อายุรอวุฒินี่อ่ะแหละมันเลอยากชันเดียวคาเลตรุเนี่ยเลสวยตะชิ้นหลุพ่นนี่ไอ้เฉยไอ้เฉยมาตัวนำมาจี้ทมิงอ่ะยังตัวใส่แต้มมาใส่ปอกๆเนี่ยบ่เนาะดอลลาร์เลถั่วไปแล้วตูใส่แต้จานี่ราโหเปลี่ยนพี่รอ่นไหนไม่ อ่าแล้วตูเปียวๆปะล่ะบ่เนาะดิทีชิ้นนี้เนี่ยปัดแต่ตูใส่เฉยนี่อ่ะไอ้ลูกเฉยนี้မျိုးสู่ราတော့จုံดับไปรู้โอ้วาธนาเนี่ยวงยิแค่แต่กูรู้กูเลยจုံปูเลยตะคาลีไอ้ไอ้ชิ้นมาถีหาลาไปแล้วกูยิกูทีชิ้นนี่พ่นนี่แหละกูอ่ะไอ้มาสาวเนี่ยมาสามชื่อไอ้เฉยนี่မျိုးนี่จုံแกปูเลยดิโลဖြတ်ตั้งแกได้บวชนี่จုံแกปูแล้วดาเนี่ยก็โกจิ้นสาไหนเลยบ่เนาะอ่ะสังฆาลีดีทีชิ้นโห ตัวยีเนี่ยถ้าน้องซ้อมทะชิ้นลูกตัวก็ยีฉะไล่ตาเลยแต่แม้ตัวน้องถ้าทะชิ้นเนี่ยอายยีผิดไปเลยยีผิดไปเลยตัวใส่ฉิ่นเนี่ยตัวเปลี่ยนหม่นไหนเลยป่ะเนาะถ้าดีอฉิ่นลูกเตี่ยวมาอะยังใส่แต่จ่าได้อฉิ่นทะชิ้นเนาะสิเลยไอ้โหลฉิ่นเนี่ยมาดูดิเพรสชั่นทะชิ้นမျိုးนี่ถั่วลาได้ไปเลยดาวเนี่ยจี้ก็เลยดีโหลฉิ่นนี่မျိုးนี่ตัวจုံแก่มาเลยตัวแลจုံแก่มั้ยสรุปดีจုံแก่ตาโหลตัวน้าเลยลูกดี
ူသားစိတ်နေနိုင်ခြင်းနဲ့ဒါပေမဲ့အခုထိတော့မထူးသေးဘူးဆိုတော့အဲ့တချင်းရင်းနေတဲ့အချိန်မှာသူကအဲ့လိုညှီးညူလိုက်တာလေးပေါ့ညှီးတာလေးပေါ့နော်အမှန်တော့ကိုတို့အားလုံးတချင်းရင်းနေရရင်ကိုတို့တချင်းတွေကိုဟိုဟိုကိုတို့တချင်းတွေကိုပေါ့နော်ပရိသတ်ကိုပေးနေရရင်အဓိကပဲငွေအတွက်ရလို့ကိုတို့မှစရရရွေချင်းမရှိဘူးဒါပေမဲ့ဒီတချင်းရင်းနေတဲ့အချိန်မှာကိုတို့ရက်တည်ဖို့အတွက်ငွေဆိုတာလည်းလိုနေတော့ကိုတို့ကတချင်းလေးကိုရောင်းလိုက်ကိုတို့သားသမီးလေးတွေကပဲငွေထုတ်လိုက်ရတယ်ရောင်းနေရတာပဲရောင်းရင်းနဲ့ဘဝကိုဆက်နေရတော့ဒီတရှင်ရေးဆရာပေါ့ဆက်လက်ငယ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 ်ဆက်လျှောက်ချင်တယ်ဆိုတော့ဒီလိုပဲရေးနေရဒီလိုသွားနေရင်းနဲ့ပဲဒီဟိုဟာပေါ့နော်ဟိုလူသားစိတ်နေချင်တယ်ပေါ့နော်ဒါလေးကိုညှီးညူလိုက်တဲ့အချင်းလေးပေါ့နော်ဒါငှက်ကြီးဆိုလိုက်တာငှက်ကြီးပြန်ဆိုတာလေးကလည်းအဲသူ့ရဲ့အတန်လေးနဲ့လိုက်ဖက်တယ်ကိုတော့ကြိုက်ပါလေဒီချင်းကိုငှက်ကြီးကလည်းကိုရင်းစားနိုင်လို့ပေါ့နော်ဟုတ်တယ်အချင်းလေးပေါ့သူလည်းနားလည်နိုင်လို့ခံစားနိုင်လို့လူဘွားမျိုးကိုကျန်းစာနဲ့ပြန်ဆိုတဲ့သဘောဖြစ်ပါလိမ့်မယ်။သူကသူကိုယ်တိုင်လည်းအစူရောတပိုင်းတချင်းရေးစာတပိုင်းပေါ့။ဒီမျိုးလဲဒီလိုပါပဲ။သူကိုယ်တိုင်လည်းသူလည်းတချင်းလည်းရေးတယ်ဆိုလည်းသူလည်းဒီလိုပဲခံစားနေနားလည်နိုင်တယ်။ဟိုတချင်းရေးစာကြောက်ဖြစ်ဖို့ဒီမျိုးကကိုတို့စကြိုးစားခဲ့ရတာကိုတို့တချင်းလေးကိုအတန်သွင်းဖို့ကိုစကြိုးစားခဲ့ရတဲ့ life ကိုဒီမျိုးကြုံရမှာဘလောက်ခက်ခဲပင်ပန်းဖြစ်လာပြန်တော့လေ။အဲကိုတို့အဲ့တချင်းလေးတချင်းစာပွားနဲ့ဆက်လက်မြင်းမြန်မှုဆိုတော့ကိုတို့တော်တော်ခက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 ်ရက်တည်ရတာပါဟုတ်တယ်မလား။ကိုနေမျိုးရောကိုသိရောကိုငယ်ကြီးနဲ့ပေါင်းခဲ့တင်ခဲ့ကြတာပဲ။အဲတော့သူ့ဘောမင်းနဲ့သဘောထားလေးလည်းမှတ်ချက်လေးပေးပါအောင်။အဲမတရားငါကြီးကတော့ तू อ่ะပွင့်လင်းတယ်เนาะပွင့်ပွင့်လင်းလင်းရှိတယ် तू อ่ะသူစိတ်ထဲမှာရှိတာကြီး तू ဟောတိုင်းတိုင်းပြောတတ်တယ်ဒါပေမဲ့ तू อ่ะဒီ तू ဒီအနုပညာနဲ့ပတ်သက်လို့ပေါ့เนาะဂီတနဲ့ပတ်သက်လို့ကတော့ तू อ่ะတော်တော်ကိုဟိုပါပေါ့ဟိုဘယ်လိုလဲဆွဲဆွဲမြဲမြဲပြင်းပြင်းထန်ထန်ယုံကြည်မှုရှိတယ်အဲ့ဒါဟို तू နဲ့စတွေ့ရကြော်မြင့်လွင်ဘဝတွေကကိုတို့ဒီ Oasis မှာ तू စတွင်ကလေးကသူ့ရဲ့အည်သွေးကိုလည်းကိုတို့တွေ့တယ်လေ तू ကဟိုဟိုတစ်ချိန်မှာတော့ तू ကတကယ်ဟိုပါရမီရှင်ဖြစ်လာမယ်အဲ့ချိန်ကတကယ်ကိုကြောက်ရိုင်းတုံးလေးလို့ပေါ့နော်စပြီဒါပေမဲ့ तू ကဟိုဝန်းစာပြည့်တယ်နော်အဲ့ဒီအချိန်လေးမှာနေမယ်လူငယ်ဘဝလေးမှာပဲ तू ဝန်းစာလေးပြည့်တယ် तू ကဝန်းစာပြည့်တယ် तू ယုံကြည်ချက်ကလေးတွေသူ့ရဲ့ဒီ music ပေါ်မှာထားတာလေးတွေကလည်းခိုင်ပါတယ် तू ကအဲ့ဒါလေးပေါ်ကအဲ့ကလေးကသူ့ကိုကြည့်ပြီးတော့ကိုကဒါတစ်ချိန်မှာတော့ तू ဒါပို့ပြီးတော့ဟိုဟိုဟာဖြစ်တဲ့အနုပညာတဲ့တယောက်ပေါ့နော်ခိုင်ခိုင်မာမာနဲ့ရက်တည်နိုင်မယ်အနုပညာတဲ့တယောက်ထင်ရှားမယ်ပါရမီရှင်တယောက်ဖြစ်တယ်ဆိုတာဖြစ်လာမယ်ဆိုတာလည်းယုံကြည်တယ်အဲ့ကလေးကသူ့ရဲ့ရည်သွေးတွေကိုလည်းသိတယ်အဲ့တော့သူ့ရဲ့စိတ်သဘောထားကတော့ तू ကတော့ပွင့်လင်းနေဟောတိုင်းတိုင်းရှိတယ်အဲအမှုပညာပေါ်မှာခိုင်ခိုင်မာမာရက်တယ်ပေါ့နော်ဒါတွေကကိုတို့ငယ်ကိုတို့တဲ့ငယ်ပြီမဲ့ကိုတို့ညီငယ်ရွယ်ဖြစ်ပြီမဲ့ကိုတို့လေးစားရတဲ့အချက်တွေပေါ့ကိုနေမျိုးဟုတ်တယ်ကိုခင်ခါကျတော့လေ तू ကစကားပြောရင်လေသူ့နောက်ကွယ်မှာအဲစကားရင်းတော့ဘာမှမပါဘူး तू ကဟိုဒီဘာလေးကိုခြံပြီးပြောလိုက်မယ်ဟိုဘလိုလေးကိုလှည့်ပြောလိုက်မယ်အဲ့လို तू သူနဲ့စကားပြောတဲ့ခါကျတော့အဲ့ဒါကိုဘယ်တော့မှမခံစားဘူးသူလည်းပြောလို့အများကြီးရှင်းနေတာပဲသူနဲ့စကားပြောတာစိတ်ထဲမှာ तू ကလုံးဝပြည့်ရင်မပါဘူးအဲ့လိုပဲအဲ့လိုတက်တယ်လीပဲအများကြီးပြောတော့ယူသားလေးပဲပြောတာလीသူကအဲ့ဒါလေးကကိုငှက်အရင်ချစ်ဖို့ကောင်းတာပေါ့နောက်ဒီအနုပညာဝေကြလည်းခုနအခုပြောသူပဲလीသူကစိတ်ကအရင်ယုံကြည်မှုကလည်းအရင်ကောင်းတယ်နောက်ပြီးတဲ့ခါကျတော့ तू ကဟိုဒီပုံမှာယုံကြည်ကြည်နဲ့ तू လုတ်ချင်တာကိုလीဟိုတည်တရားလုတ်သွားတယ်ကြည်တချင်းနေရလीဟိုဘာမှကိုပြောစရာမရှိတော့ဘူးအရင်ကိုကျွန်တော်တို့ရောအရင်အားကြခဲ့ရတဲ့
คุณเหรอดูเดียวผม